မင်္ဂလာပါရှင်2012ခုနှစ်အောက်တိုဘာလ2ရက်အင်္ဂါနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကအခင်ခင်ဤပါ။မင်္ဂလာပါခင်ဗျာ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမယ်ခင်ဗျာ။နာယေကူညီမှုအသင်းရန်ကုန်ရဲ့2012ခုနှစ်အတွင်းအခမဲ့နာယေကူညီမှုပေါင်း1000ပြည့်တဲ့အထိမ့်မှတ်အဖြစ်အသင်းရဲ့တွင်မှုဒေါ်ရွှေစည်းကွက်ကဥဆောင်ပြီးတာမွေမြို့နယ်ကြောင်မြောင်းကြီးရပ်ကွက်ဒဂုံတိရိလန်းကဦးသိန်းဝင်း62နှစ်ရဲ့ဇာပနာကိုခန့်ခန့်နာနာကျင်းပပေးခဲ့ပါတယ်။ဒီကနေ့ကူညီခဲ့တဲ့ဦးသိန်းဝင်းရဲ့နာရေးကိုနာရေးကူညီမှုအသင်းရန်ကုန်ကတာဝန်ရှိသူတွေနဲ့အဖွဲ့ဝင်တွေအပြင်88မျိုးဆက်ကျောင်းသားကောင်းဆောင်ကိုချင်းမီလည်းတက်ရောက်ကူညီခဲ့ပါတယ်။နာရေးကူညီမှုအသင်းရန်ကုန်ကိုရုပ်ရှင်တရုတ်ဆောင်ဦးကျော်သူက2000ခုနှစ်ကစတင်ပြီးတည်ထောင်ခဲ့တာပါ။ဒီကနေ့အထိနာယေးကိစ္စပေါင်း32000ရှိခဲ့ပြီးနာယေးကူညီမှု1000ပြည့်တိုင်းခန့်ခန့်နာနာမိတ္ချိုးပေးနေတာဖြစ်ပါတယ်။နာယေးကူညီမှုအသင်းရန်ကုန်ဟာဒီကူညီမှုတွေအပြင်ကျန်းမာရေးနဲ့ပညာရေးကဏ္ဍတွေမှာလည်းအကူအညီတွေပေးနေတယ်လို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီမြတ်နဲ့ရန်နာခွင့်ပြုပါ။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်ပါပါရှင်။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရခင်ဗျာ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးဖို့ဖြစ်ပါတယ်ရှင်2012ခုနှစ်အတွက်နာယေးကူညီမှုအသင်းရန်ကုန်ကအကူအညီပေးခဲ့တဲ့1000ပြည့်အထိမ့်မှတ်နာယေးကူညီမှုတစ်ခုကိုအသင်းရဲ့အတွင်းမှုဒေါ်ရွှေစည်းကွက်ကဦးဆောင်ပြီးဇာပနာအခမ်းအနားကျင်းပခဲ့ပါတယ်။အပြည့်အစုံကိုကိုကြီးကဆက်လက်တင်ပြမှာပါ။ရုပ်ရှင်တရုတ်ဆောင်ဦးကျော်သူစတင်ထူထောင်ခဲ့တဲ့နာယေးကူညီမှုအသင်းရန်ကုန်ဟာ2000ခုနှစ်ဇန်နဝါရီလ1ရက်နေ့ကစပြီးစင်းရဲနွမ်းပါသူတွေရဲ့နာယေးကိစ္စတွေကိုအခမဲ့ကူညီဆောင်ရွက်ပေးခဲ့တာအခုဆိုရင်တော့12နှစ်တာကာလကိုရောက်ရှိလာပါပြီ။အသင်းစတင်တည်ထောင်ချိန်ကတည်းကလူမှုရေးတက်တက်ကိုသာလှုပ်ဆောင်ခဲ့တဲ့အသင်းလည်းဖြစ်ပါတယ်။စစ်ဆိုးရလက်ထက်မှာအသင်းအပေါ်ကန့်တပိတ်ပင်တာတွေကြုံခဲ့ရပေမဲ့အခက်အခဲအမျိုးမျိုးကြားကပဲအသင်းဆက်လက်ရပ်တည်နိုင်ခဲ့ပါတယ်။ဒီအသင်းဟာစေတနာရှင်တွေရဲ့ငွေကြေးလှူအားပံ့ပိုးမှုတွေနဲ့နာယေးကိစ္စတွေအပြင်ကျန်းမာရေးနဲ့ပညာရေးကဏ္ဍတွေမှာလည်းမြန်မာနိုင်ငံတစ်ဝန်းကလိုအပ်နေသူတွေအတွက်အကူအညီတွေပေးနေတာပါ။အသင်းတည်ထောင်ချိန်ကနေဒီကနေ့အထိနာယေးကူညီမှုပေါင်း32000ပြည့်မြောက်ခဲ့ပြီလို့သိရပါတယ်။နာယေးကူညီမှု1000ပြည့်တိုင်းခန့်ခန့်နာနာမိတ္တူပေးနေတာလည်းဖြစ်ပါတယ်။အခုနှစ်အတွက်အခမဲ့နာယေးကူညီမှု1000ပြည့်တဲ့အထိမ့်အမှတ်ကိုတော့အသင်းရဲ့အတွင်းရေးမှူးဒေါ်ရွှေစည်းကွက်ကိုတိုင်ဦးဆောင်ပြီးတာမွေမြွနဲ့ကြောင်မြောင်းကြီးရက်ကွက်ဒဂုံတိရီလန်းကဦးသိန်းဝင်း62နှစ်ရဲ့နာယေးအခမ်းအနားကိုကျင်းပပေးခဲ့ပါတယ်ဒီနေ့နိုင်ရေးအစီအစဉ်မှာအသင်းကတာဝန်ရှိသူတွေအပြင်88မျိုးဆက်ကျောင်းသားကောင်းဆောင်ကိုကြင်မီလည်းတက်ရောက်ကူညီခဲ့ပါတယ်ကျမတို့ကဒီနှစ်ကကျမတို့ထုံးစံတိုင်းပါပဲဟိုအတင်းသူအတင်းသားတွေငွေအလှူငွေစုကြတယ်ဝန်ထမ်းတွေအစားခဲကြတယ်တရား900 1000ဝိုင်းချဲအဲ့လား2300ထားတယ်ပေါ့2300ရဲ့နောက်သင်္ကန်းနဲ့ပြည့်ချအစုံလေးပေါ့နော်အဲ့လားလေးကလည်းပူထားတာလည်းရှိကြတယ်
ကျမတို့ကိုယ်တိုင်ဒီတင်ရင်နေဆိုတော့ဝင်ဆက်ပြီးလုပ်လို့မရသေးဘူးပေါ့နော်။မြန်မာတွေကကျမတို့ကိုယ်တိုင်ဒီတင်ရင်ကိစ္စတွေကိုဝင်ရောက်ဆွတ်ဖက်ပိုင်ခွင့်မရှိပေမဲ့လို့မြန်မာနိုင်ငံကတင်ရင်တွေကိုအနောက်နိုင်ငံကတင်ရင်တွေလို့ခန့်ကန်နာရှိစေခြင်းလည်းလို့ပြောခဲ့ပါတယ်ခင်ဗျာ။ ဒီညတော့ RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာတင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်။